မြန်မာနိုင်ငံအတွင်းမှာရှိတဲ့တိုင်းနယ်ပြည်နယ်အသီးသီးမှာဝါဆိုင်ပြူရေးစုံထူထောင်သွားဖို့စီစဉ်ဆောင်ရွက်လျက်ရှိရလို့မြန်မာနိုင်ငံဝါဆိုင်ပြူရေးအသင်းကသိရပါဗျ။လက်ရှိမှာမြန်မာနိုင်ငံဝါဆိုင်ပြူရေးအသင်းတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်အလိုက်မြို့နယ်အဆင့်တွေအထိဖွဲ့စည်းသွားဖို့အသင်းကစီစဉ်ဆောင်ရွက်နေကြောင်းနဲ့တိုင်းနယ်ပြည်နယ်တွေမှာရှိတဲ့အသင်းအဖွဲ့ဝင်ကိုယ်စားလှယ်တွေဟာဝါဆိုင်ပြူရေးစုံဖော်ဆောင်နိုင်မှုအတွက်ညီညွတ်ရရှိအောင်ဆောင်ရွက်နေကြတယ်လို့သိရပါဗျ။ဝါဆိုင်ပြူရေးစုံဖော်ဆောင်နိုင်မှုဆောင်ရွက်နေရတဲ့ပတ်သက်ပြီးမြန်မာနိုင်ငံဝါဆိုင်ပြူရေးအသင်းဗဟုအလုပ်အမှုဆောင်ဦးစောတီဟာမောင်ကအခုလိုပဲပြောပါရယ်မော်ရမျိုးနယ်ကဏီမျိုးနယ်ပေါ်လင်းမျိုးနယ်အဲ့လိုမျိုးသခိုင်တိုင်းထဲမှာလဲဝါစုံတွေတော်တော်များများဆက်လက်ဆူဆောင်မှုကလည်းကျိုးသွားနေကြပါတယ်ဝါသင်းဆိုစိုက်ပျိုးရေးသင်းနေတယ်ပြီးတော့ကျန်တဲ့ဒိုင်းဒေသကြီး6ခု9ခုလောက်မှာလဲကျွန်တော်အဲ့လိုဝါစိုက်ပျိုးရေးစုံတွေရှောက်ပြီးတော့မှမြေရှောက်ပြီးတော့မှကျွန်တော်တို့ဝါစိုက်ပျိုးရေးစုံတွေတည်ဆောင်မှုကကျိုးသွားနေပါကြဟုတ်ပဲမှာဟိုစိုက်ရှင်တဲ့လူတွေအနေနဲ့ကတော့ကျွန်တော်တို့ဧက20ရာနေပြီးတော့ဧက100အထိဒူဒူကိုဟိုရှောက်ထားလို့ရပါတယ်ဗျ။အဲ့ဒါကိုလည်းပြီးတော့ကျတော့ဒီဝါပြိုးပင်အနေနဲ့ကလည်းကျွန်တော်တို့ပြမှာကျွန်တော်ဒီမျိုးချပြမှာပါ။အဲ့ဒါကကိုစိုက်မဲ့ဧကရဲ့ရှောက်ထားတဲ့ဧကရဲ့တဝက်ပေါ့။ပြိုးပင်တဝက်ရှိမှသာလင်ကျွန်တော်တို့ဒီဝါစိုက်ပြိုးရေးဇုံတွေကိုပါဝင်ခွင့်ရမှာပါ။မြန်မာနိုင်ငံဝါဆိုင်ပြူရီအသင်းအနေနဲ့2015ခုနှစ်ကစတင်ကဘုံကြီးကျောင်းတွေပရဟိတအသင်းအဖွဲ့တွေတစ်ပင်ဆိုင်ပွဲတော်တွေမှာဝါပင်ပြူတွေကိုလိုက်လံလှူဒါန်းမှုတွေပြုလုပ်ပေးလျက်ရှိတဲ့အပြင်စိန်လန့်စုပြည်ရေးဒေသရင်းအလုပ်ကိုင်တဲ့ဝင်ဝင်ရရှိဖို့အတွက်သက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းပြီးဝါပင်ပြူတွေဝါနှီးထုတ်ကုန်တွေဝါဆောက်လုပ်ရင်းနဲ့ဝါပရိဘောဂါတွေကိုကိုယ်ပိုင်ဆိုင်ပြူထုတ်လုပ်တက်စေဖို့ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့အဆိုပါအသင်းထံကသိရပါဗျာ။